အားလုံးပဲမင်္ဂလာပါဗျ။အော်ဒီယိုပိုင်စုံတိုင်းမှာကြိုဆိုပါရစေ။ယခုတစ်ခါဖတ်ပြပေးမှာတော့ဆရာဖေမြင့်ရဲ့လက်မယုံဆိုတဲ့ဝတ္ထုတော်လေးပဲဖြစ်ပါတယ်။အားပေးနားဆင်ကြပါအောင်ခင်ဗျာ။လမယံဝထုံငယ်ကြောင်းချံတကားကိုပြန်စစ်ထားလိုက်ပြီးလက်ကကိုင်းနာတော့ဖက်ကိုချစီကတော်လန်ကလေးတိုင်းလျှောက်လာခဲ့သည်လန်ကလေးကဖုံးတော်ရေးကြောင်းနှင့်ကားလမ်းမကိုဆက်သွယ်ပေးထားသည်ညညာဖြောင်းတန်းပြီးနှစ်ဖားလုံးခန့်ရှည်လျားသည်လန်ကလေးတစ်ဖက်တစ်ချက်တွင်ကြဲလွင်ပြန်ပြူးတော့လက်ခွင်းများတာလမ်းမရောက်လျင်လက်ရဘက်ချိုးကရွာစီတို့နှစ်ဖားလုံးခန့်ပင်ဆက်လျှောက်ရအောင်မည်ကားလမ်းမတစ်ချောင်း၌ကုတ်ကုတ်ဝင်များစီတန်းလျက်ရှိသည်ထို့နောက်၌တစ်ပင်များအုပ်အုပ်ဆိုင်ဆိုင်နှင့်ရွာစုညနေခင်းလေပြည့်ကလေးနှင့်အတူရွာပတ်ဝန်းကျင်မှစိတ်ချမ်းမြေ့စရာသာယာလှသည်ဥထုံညိုင်းစိတ်မှကြည်လင်အေးချမ်းနေသည်ကြည်နှက်နှစ်သိမ့်မှုတွေပြေဝနေသည်ဥထုံညိုင်းဂျိုးကြရွာတို့ရခင်ကတည်တည်ချာချာရောက်ဖူးသည်မဟုတ်ကားလမ်းမပေါ်ကရွာဖြစ်၍ဖြတ်သွားဖြတ်လာတော့ရှိဘူးသည်ယခုသမီးဖြစ်သူအလုပ်ကိစ္စနှင့်ကြတော့မှဒီရွာသို့တတိတန့်ရောက်လာခဲ့ရခြင်းဖြစ်သည်သမီးမူလာရန်ဆီမှအလုပ်လျှောက်တော့မြို့ပေါ်နှင့်မြို့နီးချုပ်ဆက်တွင်မရနိုင်ပါကဂျိုးချာတို့တဖန်ကုန်းတို့အုပ်စုဘက်သို့နေရာချထားပေးရန်တတ်နိုင်သမျှလိုက်လံ၍မေတ္တာရက်ခံခဲ့သည်ဒီရွာစုတွေကအစဉ်အဆက်အေးချမ်းခဲ့သောရွာများဖြစ်သည်လူရောလူကောင်းတွေများသည်ရောက်ဖက်ပိုင်းကကျေးရွာအုပ်စုများဘက်သာဆိုရင်ဦးထွန်းကြီးသမီးကိုလှုပ်ဝင့်မည်မဟုတ်ဒီဘက်တွေကကျန်းသည်ဆိုးဆိုးရွာရွာမတွေးရဲစရာကိစ္စတွေဖြစ်ခဲ့ဘူးသည်ဦးထွန်းကြီးမှာဒီသမီးတယောက်သာရှိသည်ဇနီးဖြစ်သူကသမီးတက္ကသိုလ်တက်တုံးမှာပင်ဆုံးပါသွားခဲ့သည်ချစ်စရာခင်စရာတွေ့တာစရာဆို၍ဒီသမီးတယောက်သာကျန်းရစ်သည်တစ်ချိန်ကဦးထွန်းကြီးသည်တန်ရောစဉ်ဆိုသည်ကိုနားလည်သူမဟုတ်ချက်ရဲနောက်ရဲတွေးပူတတ်သူလည်းမဟုတ်စိတ်သွားတိုင်းကိုပါသူထစ်ခနဲရှိလျင်ထလှုပ်လိုက်တတ်သူဖြစ်သည်သို့တော့လူဆိုသည်မှာပြောင်းလဲရသောသဘောရှိသည်ယခုနေကတွင်ဦးထွန်းကြီးသည်သမီးရဲမှတပါဘာကိုမှမစင်စားသမီးသာသူ့ဘဝဖြစ်သည်သမီးချက်ရဲအတွက်အမျိုးမျိုးတွေးပူသည်သမီးအတွက်အစိုးရင်ကြီးကအဆဆရာရာရှင်အုံးမကွာလိုက်လံဆောင်လျှောက်သည်ယခုနေသေးမည်ဆိုရင်မသေးနိုင်သေးနည်းနည်းပါပါဖြားလင်နာလင်ပင်သေများသေသွားလိမ့်မလားဟုအမျိုးမျိုးတွေးကြောက်သည်အနေအထူပြောသောလူလောကကြီးရဲ့တွင်သမီးအားမိမိကဲ့သို့ဆောင်လျှောက်မည်သူသို့မဟုတ်ဆောင်လျှောက်နိုင်ခွင့်ရှိသူမတွေ့မချင်းဥထွန်းကြီးအသေးမဖြောင်းနိုင်သေးဥထွန်းကြီးမှာတသက်လုံးစုဆောင်းလာသည့်ငွေကြေးဥစ္စာရှိသည်ပြီးမိတ်ဆွေတို့နှင့်ဆက်တူလှူထမ်းသောတစ္ဆက်ကလေးတစ်ခုလည်းရှိသဖြင့်တားဖောက်နှစ်ယောက်စားဖို့နေရတဲ့အတွက်ပူစရာမလိုသို့တော့သမီးဖြစ်သူကအများတစ်ခါနေသူသူ့ပညာကလေးနဲ့အလုံးလှုပ်ချင်သည်ဆိုတော့ကသမီးစိတ်ကျဉ်နဲ့အောင်လူတော်သူတော်ဝန်ဆောင်အောင်ဟု၍ကျောင်းဆရာမလို့ကိုလှုပ်ခွင့်ပေးခဲ့သည်ယခုဂျိုးကြရာတွင်တာဝန်ချတော့ကသမီးကိုကိုယ်တိုင်လိုက်ဖို့သည်ကျေးရွာလူကြီးများအားသမီးကိုဂရုစိုက်ဆောင်ရှောက်ပါရန်တေချာစွာအံ့နံသည်ကျောင်းအောင်ဆရာမအပြိုကြီးအိမ်တွင်အတူနေတိုင်ရန်စီစဉ်နေရာချသည်ယခုလဲရွာဖုံးတော်ကြီးကျောင်းသို့သွားရောက်ခြင်းမှာဒီဘက်နယ်၌ထင်ရှားသည့်ဆရာတော်ဦးဝိမလအားသွားရောက်ဖူးမြော်ယုံတတ်တတ်မဟုတ်သမီးအတွက်ဘတ်ဆောင်တောင်းဆုံမှမလစ်လက်ရအောင်အဆောက်ရှောက်အထောက်ပံ့ရာယူတော်သဘောလည်းဖြစ်သည်စပားရိုက်သိမ်းပြီးဖြစ်၍လက်ကွင်းပြင်၌ရိုးဖြတ်များသာကျန်ရစ်သည်လက်ရဘက်အချမ်းတွင်လက်သေးကလေးတစ်လုံးစပားရိုက်ချိန်ကတလင်းလောက်ခက်သည့်လက်ကွက်ထဲမှဆောက်လုပ်ထားသည်တဲဘေးမှလက်တစည်းတောက်ထောက်၍ထားသည်နွားနှကောင်ကလက်နှီးမှလဲလျောင်းလျက်တဲနှီးမြေကွက်မှမူမြေဘဲဆိုင်ရန်ထွန်ရက်ထားသည်ကိုတွေ့ရသည်တဲကလေးနှစ်ဘေးတွင်လူတစ်ယောက်ပေါတိုးတစ်လက်နှင့်မြေပေါက်နေသည်ဦးထွန်းကြီးအနည်းတို့ရောက်လာတဲ့အခါပေါတူးချပြီးလှမ်းနှုတ်ဆက်သည်ဘာကြီးဘာကြီးကျောင်းကပြန်လာတယ်ထင်တယ်ရုတ်တရက်နှုတ်ဆက်လိုက်တဲ့ဖြစ်ဦးထွန်းကြီးအံ့အားတင်သွားသည်
အသက်ငယ်ငယ်ရှိပေမဲ့ဖောက်ဖောက်ရွေးရွေးဆက်ဆံတတ်သားဟုတွေးမိသည်လူကလူငယ်ကြွက်သားအပြိုင်ပြိုင်နဲ့တံမာထွားချင်းသည်မျက်နာကတော့မြင်ဘူးသလိုမမြင်ဘူးသလိုမနေ့ကကျေးရွာလူကြီးအိမ်မှာတစ်နေ့လုံးထိုင်ရင်မဖြစ်ဆွေဖြစ်စကားပြောလိုက်ရသည့်ရွာသား14 5ယောက်ထက်ကတယောက်ဖြစ်ဟန်သူသည်အေးဟုတ်တယ်ကွဆရာတော်ဖျားကိုသွားကြတော့တာဆရာတော်ဖျားကြီးကတိတ်ကြည်ညိုစရာကောင်းတာပဲเจ้าဝင်းကလည်းတကယ်တရားရတယ်နော်ဥထုံးကြီးကရင်းရင်းနေနေပြန်ပြောလိုက်သည်တင်းညက်သောခန္ဓာကိုတကလတ်တိုက်ပုံနဲ့ဖွဖွေးဖြူသောဥကောင်းနဲ့ကြည်ညိုတရားပွားသောစကားကိုစိုးနေသည့်ဥထုံးကြီးရုပ်တွင်မှာဘာသာတရားကန့်ဆိုင်သည့်မြမလူကြီးတဦးအဖြစ်ရိုသေလေးစားခြင်းစရာဖြစ်သည်ကျုံနှောင်းကြိုက်တုံထိုင်မအောင်ငါပါကြည့်ရေနွေးချမ်းလေးထန်းလျက်ကလေးမြေရင်ပေါ့လူငယ်ကဖိတ်ခေါ်သည်ဥထွန်ငယ်မဆိုင်မတွပင်လက်ခွင်းနဲ့ဆင်းလာခဲ့သည်ဖော်ပြတွက်လက်တော်လက်သမားလူငယ်ကိုသဘောကျသည်တမိအတွက်တရွာလုံးနဲ့အဆင်ပြေအောင်ပေါင်းထားရမည်ဟုလည်းသူကောင်းထဲမှာမူဝါဒကရှိထားသည်တဲကလေးပြင်မဲ့ကွက်လက်တွင်စပွဲခုံမှုကလေးတစ်လုံးရှိသည်ခုံကလေးပေါ်တွင်ရေနွေးချမ်းအောင်နှင့်အချမ်းမကန်တစ်လုံးထန်းလျက်ခဲထက်ထားသည့်ဖန်ပလင်းလေးတလုံးရှိသည်လူငယ်ကတဲထဲမှဖင်တိုင်းကုန်အသေးလေးတလုံးယူလာပြီးစပွဲဝိုင်းကလေးနှစ်ဘေးမှာချပေးသည်ထိုင်မှာပါကြည့်ဥထွန်ငယ်ခုံသေးကလေးမှာဝန်းထိုင်သည်လူငယ်ကအနည်းရှိကတဲ့ရိုးပေါ်သွားထိုင်သည်ဘာတူးနေရလဲစီစီလာဥထွန်ငယ်ကပေါက်တူးနဲ့မြေရင်းနဲ့နဲ့ကိုကြည့်ပြီးမေးသည်မဟုတ်ပါဘူးပါကြည့်ခွေးတိတ်ကောင်မြုပ်မလို့ပါလူငယ်ကဖြစ်သည်တွင်းကမကြည့်ဘူးလားမကြည့်ပါဘူးပါကြီးခွေးကတော်တော်ကောင်ကြည့်တယ်ပြီးတော့ခက်နနက်ကလေးမြုပ်ချင်လို့ဦးထွန်းကြီးအနီးပါလှဲ့ကြည့်သည်ခွေးတိတ်ကောင်မတွေ့တဲထဲမှာဖြစ်လိမ့်မည်ထင်သည်တဲကလေးကမြေကြီးနားထိကပ်ပြီးဓဏီမိုးနဲ့ကာယံထားသဖြင့်အတွင်းသို့မမြင်ရလူငယ်ကရင်ွေးချမ်းငှက်ပေးကတပောင်းပါကြီးခုလေးတင်ချထားတာပူပူလေးပဲရှိသေးတယ်ဥထွန်ငယ်ရင်ွေးချမ်းခွက်ကိုကံ၍တချိုက်တောက်သည်ဘယ်လိုလဲဒီနေ့စပါတော်တော်ရားလိုက်ရလားအထိုင်းလေးရောက်တော့ရပါတယ်ပါကြီးဒါပေမဲ့လက်တစ်ခုထဲနဲ့မလုံတော့တော့အခုပဲပဲဆိုင်ဖို့လုပ်နေတယ်ဈာပေါက်ဈာပေါက်လဲအမဲလေးပါလေးလိုက်ရသေးတယ်ဒီတော့မှဘာကောင်းတွေရတယ်လဲဒီကတော့တော်ဝဲပေါ့ပါကြီးဆက်တွေပါတွေလည်းရှိတော့ရှိတယ်။ဒါပေမဲ့ကိုကတဏ္ဍသမားမဟုတ်တော့မရဘူးပေါ့။တော့ဝကြတော့ဘာနဲ့ဖမ်းတယ်လဲ။အမှတ်တမဲ့မေးမိသည်။မဖမ်းဘူးပါကြည့်ထိုးတာပဲ။သူများတွေကတော့ခိုင်းထောင်တယ်၊ဘီးနဲ့ဖမ်းတယ်။တချို့လည်းလှမ်းနဲ့ဝိုင်းထိုးကြတယ်။ကျွန်တော်ကတော့ဓာတ်တလက်လှမ်းနေစင်းနဲ့ခွေးတကောင်ပါရင်ကိစ္စပြီးတယ်။ပြောပြောဆိုဆိုနေရာမှထသွားပြီးတဲနဲ့ရံတွင်ထိုးထားသောဓာတ်ကိုဆွဲထုတ်ယူလာခဲ့သည်ဓာတ်ကဓမ္မဥကျွန်ဓမြောင်အကြီးစားမျိုးအယိုးရောသွားပါတထောင်ခန့်ရှည်သည်ချွန်မြနေသည်ဥထွန်ငယ်ခနာကိုတစ်ခုလုံးတောင့်တင်းသွားသည်သူကဒီလိုဓာတ်လန့်လက်နဲ့ထုတ်ပြတာမျိုးကိုမကြိုက်ထိုးသက်သည့်အတန်တွင်လည်းမချားခြင်းမချားနိုင်သူကတခြားစကားလှည့်ပြောဖို့ပြင်သည်ပြောပါမရလူငယ်ကအားရပါရရေရရှက်ရဆက်ပြောသည်ကျွန်တော်ကနှံရောဒါရောကျွမ်းတယ်ဒီဒါကကျွန်တော်ဖိုးလက်ထက်ကဒါကျွန်တော်ငငယ်လေးကလေးကအမွေရထားလားငငယ်ကလေးကကျင့်လာတာဆိုတော့ဒါကပြစ်လိုက်ရင်ကျွန်တော်စိတ်ထဲကမှန်းလိုက်တဲ့နေရာကိုတန်းနေအောင်မှန်တယ်တက်တက်ပြေးဝင်လာတဲ့ဝက်ဟာနှာနုမှန်ရင်မှန်ဒါမှမဟုတ်လက်ဝင်းနဲ့ပခုံးတနေရာရာဓာတ်ဆိုင်ပြီးလဲတာပဲခတ်သေးကောင်ဆိုရင်တခန့်တလေလှန်ချမ်းလိုက်เสียတော့မလိုဘူး။မောင်ရင်ကကြိုးကြစားတိပဲလား။ဦးထွန်းချင်းကအကြောင်းအရာပြောင်းသွားစေရန်အတွက်သူ့စကားရက်တွင်ဖြတ်ပြီးမေးလိုက်သည်။မဟုတ်ပါဘူးပါကြီး။ကျွန်တော်ကမြောက်ဖက်ကပါ။ကြိုးကြသူနဲ့အိမ်အောင်ကြပြီးဒီမှာခြေချနေတာ။သူကဦးထွန်းချင်းကိုတစ်ချက်အကဲခတ်ကြည့်ပြီးဆက်ပြောသည်။မြောက်ဖက်နယ်တွေဘာကြီးရောက်ဖူးလဲမဟုတ်လား။တပြေပြေနန်းတို့ပံမွေးကုန်းတို့ကញင်စုတို့ကျွန်တော်ကတပြေပြေနန်းသားပါကြည့်။ဩတပြေပြေနန်းသားကိုဘုသူ့သားလဲ။ဦးထွန်းကြီး
ိမ်တွေမပြတ်ဖေးသည်ဘာကြီးရတော့ဘယ်သိပါမလဲလေဒါပေမဲ့ကျွန်တော်ကတော့ဘာကြီးအကြောင်းကောင်းကောင်းသိတယ်ဘာကြီးနာမည်ထွန်းငယ်လက်မယွန်ထွန်းငယ်လူငယ်ကရုတ်တရက်ပြောလိုက်သည်ဦးထွန်းငယ်မျက်နာပြတ်သွားသည်အချင်းတွေကသွေးရိုးသားရိုးမဟုတ်ထပြန်ရမလားသူစိတ်ကူးသည်နောက်တော့ဟန်ကုတ်ဝတ်ဆိုသောသဘောမျိုးဖြင့်ဟန်မပြတ်ဆက်ထိုင်သည်ထွန်းငယ်ဟုတ်ပါတယ်ဒါပေမဲ့လက်မယွန်ဆိုတာကတော့မလို့သူတွေကခွဲရမှာခေါ်ကြတာဘာကြီးမကြိုက်ဘူးကွဦးထွန်းငယ်ကခက်တင်းတင်းပြောလိုက်သည်ဟုတ်ကဲ့ပါကြီးကျွန်တော်ကကြားမှုသလိုပြောတာပါဘာကြီးကဇာသွင်တဲ့လူမဟုတ်လားဒီဘက်နယ်ကလူတွေမသိပေမဲ့တပြေပင်နှမ်းမှာတော့ဘာကြီးဇာသွင်ကဟောင်းနေတာမှမဟုတ်ပဲလူငယ်ကမထီတရည်နဲ့ဆိုသည်မောင်ရင်ဘာသဘောနဲ့ပြောနေတာလဲပြပြဆူဆူနေရာမထရန်ဟန်ပြန်လိုက်သည်လူငယ်ကဖြက်ခနဲ့နားတိုးလာပြီးနေပါအောင်ပါကြီးရဲ့အေးအေးဆေးဆေးပေါ့ဆိုပြီးပခုံးကိုကပ်ဖိဖိကင်ကပြန်ထန်ခိုင်းသည်ဦးထွန်းငယ်ဒေါသထွက်သွားသည်လူငယ်ကိုမန်းနှင်းကြည့်သည်လူငယ်ကခပ်ပြုံးပြုံးခက်အေးဟန်ပန်မျိုးဘာသဘောနီးဒီလိုအေးဆက်ဆက်သမားတွေကြောက်เสียကောင်းသည်ပြုံးမုံပြုံးနည်းရလဲစမ်းသည်ပြီးတော့တပြေပင်နန်းသာဘယ်သူသားမေးဖြစ်လိမ့်မလဲစဉ်းစားเสียလူတွေကညာလာသည်ဦးထွန်းငယ်စိုးရိမ်လာသည်အချိန်နဲ့ကြည့်ရမည်တတိထားရမည်ဒေါသနေရာမှာအစားဝင်လာသောကြောက်စိတ်ကိုမျိုးသိက္ခာအနေထားကိုသုံးသပ်သည်တဲကရွာနဲ့အလန်းတော်ဝေသည်ပတ်ဝန်းကျင်လက်ကွင်းများမှာလဲလူတို့မမြင်ခေါ်ရအောင်ကြားနိုင်မည်မဟုတ်လူငယ်ကအားခွန်ပလာကောင်းသည်လက်မောင်းနှင့်ရင်အုပ်ကြွက်သားများမှာတွေးစားကထက်ပင်ကြီးထွားလာသလိုထင်ရသည်မိမိကအသက်65နှစ်ရှိပြီပြီးလူကပလန်တစ်ချိန်သောအချိန်လုံးကတော့ထွန်းချင်းကိုပလန်ဟုထင်ဝင်သူမရှိခဲ့လူကောင်ကြီးသလားသေးသလားမစင်းစားနိုင်နာမည်ကြားရုံဖြင့်ကြောက်ကြသည်အချိန်ဝါကြီးခဲ့သည်ရှင်ဝါကြီးလောက်အောင်လဲမိမိရလက်လင်သည်လက်ရဲသည်လောက်ပြခဲ့တာတွေရှိသည်အတော်များများပင်ရှိခဲ့သည်ယခုတော့လူရောစိတ်ပါချဆင်းခဲ့ပြီဒီအတိတ်သမိုင်းတွေကိုပြန်မစင်းစားခြင်းလူတစုံတစ်ယောက်နဲ့ကိုထီလက်ရောက်ပြင်းရှင်းရမည့်ကိစ္စမျိုးကိုခေါင်းထဲမှာပင်မတွေ့ဝေဝေကရှောင်ခဲ့သည်သို့တော်စိုးရင်စိတ်တစ်ခုကခေါင်းထဲမှာအမြဲဆွဲကပ်နေခဲ့သည်ဆိုရင်ကြီးစင်ကမူ6လုံးမျိုးတစ်လက်ပင်ပုံရှိုးကင်ဆောင်ခဲ့ဖို့သည်သို့တော်ဒါကိုလည်းမကြည့်ကျင်တော့သဖြင့်ဆွန့်ပစ်ခဲ့သည်မှာဆယ်နှစ်ခန့်ရှိကြပြီယခုချိန်ကျမှဆိုရင်တော့အရာကဖြစ်လာခဲ့ကြပြီလားဘာကြီးကြည့်ရတာမျက်နှာပြက်နေသလိုပါလားဘာတွေတွေးကြောက်နေလို့လဲဘာကြီးလဲလူတက်လာတဲ့လူပဲဟာလူငယ်ကပြုံးတုံတုံဦးထွန်းငယ်မျက်နှာထူပူသွားသည်ခေါင်းနှပန်းကြည့်သွားသည်ဘာသဘောလဲဘာညှိုးလဲတပြေပြေနန်းသားလို့ဆိုသည်ဦးထွန်းငယ်ဘေးဘီကြည့်သည်ပေါတူးကမလန်းမကန်းမှာထောင်းလျက်သားရှိနေသည်လူငယ်သူ့နီးချစ်ကပ်လာတော့ယူနေပူပူနဲ့ပက်ကပေါတူးနဲ့ရိုက်ပြီးထွက်ပြေးလျင်ကောဖြစ်နိုင်မည်မထင်သူ့မှာဓာတ်ရှိသည်ပြီးအားရှိတော်သူဖြစ်သည်တကယ်လဲလှည့်မည်ပုံမျိုးမဖြစ်ညစ်ကြဲသွားလို့လျင်ရင်ဝဓာဝင်သွားနိုင်သည်တက်နိုင်သမျှအချိန်ဆွဲပြီးအချိန်နေစောင့်ကြည့်မှာလူငယ်နဲ့လူကြီးစကားနဲ့မိဒံပြီးရမည်ဒီနေရာ၌ဆွေးနွေးညှိနှိုင်းတော်နေသည်အကောင်းဆုံးဦးထွန်းငယ်ခေါင်းခါသည်ညင်းပယ်သည့်သဘောဖြစ်သလိုခေါင်းထဲကမူးနောက်နေခြင်းကိုရှင်းသွားအောင်လှုပ်လိုက်သည့်သဘောလည်းဖြစ်သည်မောင်ရင်ဘလိုသဘောနဲ့ဘာကြီးကိုလူတက်တက်လူလို့ဆွဆွဲနေရတာလဲအေးဆေးဆေးကောင်းကောင်းမွန်မွန်ပြောပါအောင်မောင်ရင်ဘာကြီးဖျားတရားနဲ့နေရလို့ပါအခုလောလောဆယ်ဘုန်းကြီးကျောင်းကပြန်လာတယ်ဆိုတာတော့ကျွန်တော်ယုံပါတယ်ဖျားတရားနဲ့တကယ်နေမနေဆိုတာတော့ကျွန်တော်မသိဘူးကျွန်တော်သိတာကဘာကြီးဟာလက်မယွန်ထွန်းချင်းလို့နာမည်ကြီးခဲ့တဲ့လူအပြစ်မရှိတဲ့လူပေါင်းမြောက်များစွာကိုတက်လာခဲ့တဲ့လူလူငယ်ကလေးတန်းထန်ထန်နဲ့ပြောလိုက်သည်ပြောနေရင်ကဖိနှိပ်ထားသောသောတာကြွတက်လဟန်တူသည်ခမားဟာလူတသမာလက်မယွန်လူတသမာသောတာနဲ့အောင်ရင်
Let her at a ujongo, show dear, be a bow like thee. The ujong, bow do yoma, tongue and as I be, bow do let chatwadi. Utonye, nesiri, piatwadi. Yenega, habi, light deladi, talematani. Pazakale, pamama bionai. Chang dong e be, chine midi. Lunga a danja nye janidi. Utonyango, sangue chinidi. Tuna. Pado yoma dago no ka, twinbe nama, pitcha talade. B. Pado o kanga, sosoka, dulasa dringo, savi to thee. Pado jaga, apati. Linga seche, sapolade ka, twinema, mizangere, piladi. Utonye, shindadain, conadi. La piace viare, isaladi. Mauye, mauye, pajiu, palamlo le mauye. At that chana beba, chana beba, pajima, pajima machibabu. Utonye, don't don't ye ne, damandi. Lungea, pauduo, kaganga, utonyango, sese gilade. Tamanga, ludonyago, the bevena denyangoma, lanzonetto dada, kamyam hola. Utonye, nene at the shoe chanolo, pietuadi. Piacin we, shana and lame tindi. Ari lulia. ခင်ဗျားတွေကမောင်ရဲအဲ့ဒီအချိန်ကပါကြီးမှလဲတာဝန်ရလောက်ခဲ့ရတာပါဦးထွန်းကြီးတောင်းမှန်တဲ့နဲ့ဆိုသည်တာဝန်ရဆိုတာကိုကတပည့်ဆိုရင်တော့ဟုတ်တာပေါ့ခင်ဗျားကခေါင်းဆောင်မေဟာခေါင်းဆောင်ကြီးဆိုပြီးလူလူပြိတ္တရှိမှရရတောက်မင်းငုံးနေပါလေပြောပြီးမှတိုင်မှာကျိုးနဲ့ချီထားတဲ့လူ၃ယောက်ကိုတယောက်ပြီးတယောက်နှံစွန်းနဲ့ထိုးတက်ပြတာမဟုတ်လားနှံစွန်းမှာပေးနေတဲ့သွေးတွေကို လက်ကိုဓမြဆိုးကြီးရဲ့ပခုံးမှာတုတ်တယ်ဆိုတာလေတပြေပြေနန်းတီရလုံးဒီနေ့ထိပြောမဆုံးတဲ့ကိစ္စပဲအဲ့ဒါကိုတာဝန်ရလို့ပြောရအောင်ခမ ्या ကိုဘသူကဒီလိုလှုပ်ပါလို့ခိုင်းတယ်လေခမ ्या ထက်မှာဘသူရှိတယ်လဲလက်မယုံထုံချင်းအုပ်စုမှာခမ ्या လူကြီးမဟုတ်ဘူးလားလူငယ်ကချိန်မောင်းပြီးပေါက်တူးကိုတအားလွှဲရေးပေါင်နေသည်အဲ့ဒီချိန်တုန်းကတိုင်းပြည်မငြိမ်သက်တဲ့ချိန်မှာမောင်ရင် ပါကြီးကနယ်မြေလုံးကြုံရေးတာဝန်ယူရပါတယ်။စိုးကြီးတို့လူတိုက်ကဓမြတိုက်လူတက်နဲ့တနယ်လုံးဖိဖိန်တုံအောင်ကြောက်နေရတဲ့လူတွေပါ။အဲ့ဒီလူတွေကိုမိတဲ့အခါတခြားတစ်ခုဓမြတွေလည်းကြောက်လန့်သွားကြအောင်နမူနာပြတဲ့အနေနဲ့လှုပ်ခဲရတာပါ။ဒီလူတွေကမောင်ရင်နဲ့ဘယ်လိုပတ်သက်နေလို့လဲ။ဆွေမျိုးသားချင်းတွေများဖြစ်နေလို့လားမောင်ရင်ရဲ့။အဲ့ဒါဆိုလဲဦးထွန်းကြီးစကားမဆုံး။ Twin ကျုပ်ကမြတခုတမြနဲ့ဆွေမျိုးတော်တလားထင်သေးတယ်ခမ ्या ရဆိုရင်ကျုပ်အားလုံးသိတယ်ဆိုတာခမ ्या သိစေချင်လို့ပြောနေတာဘိန်းသာပါတင်ကြီးကိုခမ ्या ဆိုးမလားဘိန်းသာတယောက်ကိုတတ်ဖို့လိုသလားတနက်ကလေးကန်ရတာနဲ့တရားပီးလူတကားကိုအကြောင်းရှာပြီးတက်ပစ်ခဲ့တာမဟုတ်လားဒါကြောင့်မယ်ခမ ्या ကိုလက်မယုံထွန်ချင်းလို့ခေါ်ခဲ့ကြတာ လူငယ်ကမြေဆိုင်ငယ်များကိုပေါက်တူးဖြစ်တွင်းပြင်ကော်ထုတ်သည်တွင်းကအတော်နဲ့သည်ကျဲလဲကျဲသည်ခွေးတကောင်အတွက်အတော်ကြီးသည်လူတယောက်တော်လဲမမြုပ်တော့သည်ဟိုထွန်းကြီးကြောတဲ့မိညောင်ရိုးတွေကအေးစိန်သွားသည်ရင်ထဲမှာလိုက်ကလက်ထဲချီရလဲအားရင်မရှိသလိုဖြစ်နေသည်ဘာကြီးတောင်းမှန်ပါလဲမောင်ရင်အရန်ကာရောမလုပ်ပါနဲ့ဘာကြီးမှအခြေအနေရလောက်ခဲ့ရတာတွေပါ ပါတင်ကဘိန်းစားရိုးရိုးမဟုတ်ပါဘူးခိုးယုံဝှက်ယုံနေမကဓမြကိုလက်ထောက်ချတယ်ပြီးတော့လဲအဲ့ဒီတုန်းကဘာကြီးတို့ရန်သူဖြစ်နေတဲ့အလန်းနီစောမြဘွဲကိုသတင်းသွားပေးရတဲ့အတွက်အပြစ်ပေးရတာပါအဲ့ဒီအချိန်ကဆစ်ဖြစ်နေတော့ဘာကြီးတို့ကလဲထောင်တွေတန်းတွေနဲ့အုပ်ချုပ်နိုင်ကြတာမဟုတ်တော့ဒီလိုပဲစီရင်ကြရတာပါအချိန်တွေရလောက်ရတယ်ဆိုပေမဲ့အဲ့ဒီခေတ်ကခမ ्या လို့အုပ်စုဖွဲ့လု
古人啊，但也偏也来说比公看人的流木，路些都些嘛，对 A A 呢，特别给他们好啦。刘爷啊，当年毛年表弟，对 A A 呢，特给他们好包毛爷爷，他们家里特真的个，真的龙一些木王倒闭，现在真没嘛，老皮开了吧。我昨年当晚都收单片，小来接陪你的。
ကျောင်းနားလဲပါတဲ့ဦးလမယွန်းလူတက်တယ်ဆိုတာအစမှတော့ဒီလိုပဲပေါ့နောက်မှတဖြည်းဖြည်းလက်ရဲလာတာကျုံလဲအတွေ့အကြုံရှိပါတယ်ကျုံလဲလူတက်ဖူးပေါင်းများပြီခမားထက်များအောင်မယ်အစမတန်များပါတယ်ဒါပေမဲ့အပြင်မှာတက်တာမဟုတ်ဘူးစိတ်ကူးတွေကတက်နေတာလူတယောက်တည်းကိုအချင်းချင်းဖန်ဖန်တက်နေတာနေမျိုးစုံနဲ့တက်နေတာတက်စတော့ကဒေါသထွက်တယ်သွေးပူတယ်ဘရုံသုံးကားနိုင်တယ်အခုတော့အတွေ့အကြုံရှင်းလာလို့သွေးသွားပြီရင်ဝါကိုဓာတ်နဲ့ထိုးပြီးလဲတက်နိုင်တယ်လက်ဝဲညှစ်ပြီးလဲတက်နိုင်တယ်သတိမေ့ယုံရိုက်ပြီးမသိမရှင်းမြေမြုပ်ပြီးလဲတက်နိုင်တယ်ဘယ်လိုလူတက်နည်းမျိုးမဆိုအေးအေးဆေးဆေးလက်ရဲဆက်ရဲလုံနိုင်ပြီဘုထုံညင်းမှတ်လို့မချမ်းခုံလေးဘေးမှာတင်းငုပ်ဖြစ်နေပြီမျက်စိထဲမှာကအနှိဋ္ဌာယုံမျိုးစုံတွေပေါ်လာလိုက်ပျောက်သွားလိုက်နားထဲမှာအော်တန်ဟင်တန်မချစ်တိညဉ်ညူတန်ငိုကြွေးတန်နေပြီဓမြသုံးယောက်ကိုလှန်စွန်းနဲ့မထိုးခင်ကိုတွင်းကိုတူးခိုင်းနေတယ်မဟုတ်လားကျုပ်ကတော့အားနာပါလဲတိမ်မဲ့လူပင်ပန်းစေခြင်းမူပြောပြီးဦးထွန်းကြီးကိုတလက်တွင်းကိုတလက်ကြီးကတွင်းနှုတ်ခမ်းကိုပေါက်တွင်းနဲ့ဖက်ပြီးထက်ချဲပြန်သည်မောင်ရင်ဘာကြီးကိုတတ်တတ်မလို့လားဦးထွန်းကြီးထပြီးပြေးမလို့လို့သည်လူငယ်ကသူ့ရှေ့မှာမမကြီးလာရသည်လက်မှာပေါတုနဲ့ဘာလဲခွေးတွေဝက်တွေပြေးသလိုပြေးမလို့လားခမားလူတက်တုံးကကျိုးနဲ့ချစ်ပြီးတုတ်ပြီးမှတတ်တယ်ကျုပ်ကမချစ်ဘူးမတုတ်ဘူးတိမ်မဲ့လူဂုံမပြတ်စေခြင်းမူခမားလဲနံပါတ်တစ်လုံးနဲ့လူပဲဟာလူပေါင်း100လောက်တက်လာပြီးကိုယ်နဲ့ကြမှာတိတ်ခါအကြမခံကျင်စမ်းမှနဲ့အင်ရီရရနေစမ်းမှခမားကိုမသိမရှင်းမမြုပ်ဘူးဘုထုံညင်းညင်းညင်းပြန်တိုင်သည်သို့တော့တကယ်ကမငြိမ်တော့တကူလုံးတုံရင်နေသည်ရင်ဝါမှာစိုးနေနေကြီးဖြစ်နေသည်ထိတ်လန့်တုံလုံးနေသည့်ကြားကခနာကိုအောက်ပိုင်းမှာစုံတစ်ခုကိုသတိပြုမိလိုက်တော့ခါဝမ်းနဲ့ပြီးငိုချင်းလာသည်ပေါင်းနေတယ်မှာတွင်ပူနွေးသောရေများစီစင်းဆူရွဲလာနေသည်ထိန်ထား၍မရဘယ်လိုထိန်ရမှန်းမသိအိမ်မက်ထဲမှာလိုဖြစ်နေသည်ဒီတခါတကယ်သေးရတော့မည်တမီးလေးတမီးလေးမျက်နှာကိုမြင်နေသည်တမီးလေးမျက်စိတငယ်နဲ့ကြံရဲတော့မည်လူတဲ့သူတဲ့မတိုးရဲအောင်ဖြစ်တော့မည်ဘာကြီးကိုမတက်ပါနဲ့မောင်ရင်ရဲ့အဲ့ဒီတခိုးသမ ्या တွေပြင်ဘာကြီးဘသူကိုမှမတက်ခဲ့ပါဘူးလက်မယုံဆိုတာမောင်တဲ့လူတွေကပေးတဲ့နာမည်ပါတခြားလူတွေတက်ပြီးဘာကြီးပေါ်လွှဲချခဲ့တာတွေလည်းအများကြီးရှိပါတယ်ကြာလဲကြာခဲ့ပါပြီမောင်ရင်နဲ့လည်းဘာမှပတ်သက်တဲ့လူတွေမဟုတ်ပါဘူးအခုခေတ်တရားသူကြီးတွေလည်းတခိုးသမ ्या တွေအပြစ်ပေးနေရတာပဲဘာကြီးလဲအဲ့ဒီလိုတာဝန်ထမ်းဆောင်ငယ်ရတဲ့သဘောပါမောင်ရင်ရဲ့ဘာကြီးတောက်မှတ်ပါတယ်ဘာကြီးတောက်မှတ်ပါတယ်ဘာကြီးကိုအရန်မလုပ်ပါနဲ့ဘုထုံညင်းဒုတုတ်ထိုင်ကဗဇက်ကတွတ်တွတ်တောက်မှန်သည်ဒီမှာဘုထုံညင်းကျုပ်ကိုလိန်ညာနေလို့အဖို့ပဲတခိုးသမ ्या တတ်တဲ့အမှုလောက်နဲ့တော့ကျုပ်ကခမားအတွက်အပင်ပန်းခံပြီးတွင်းတူးမနေသေးဘူးလူငယ်ကတွင်းတူးနေရာမှာရှက်ပြီးပြောလိုက်သည်ပြပြတတလှုပ်တဲ့လူလို့အထင်ကြီးအောင်တခိုးတမ2ယောက်လောက်ကိုဟန်ဆောင်ပန်းဆောင်တက်ပြပြီးနောက်ပိုင်းကျတော့ဒီကောင်မျိုးတွေနဲ့ပေါင်းတမတိုင်ပြန်ပြီးဆွဲခမားလက်ချက်မှန်းခမားတပည့်တွေပါမှန်းတိသွားတဲ့လူကိုတော်တော်တက်တက်တမျိုးအစိုးရတချို့လို့ပြောင်းကျင်ညာပြီးတမျိုးတက်ပြစ်ခမားလှုပ်ခဲ့ရတယ်ကျုံမသိဘူးမှတ်သလားကျုပ်တာမဟုတ်ဘူးတရွာလုံးတရွာလုံးသိတဲ့ကိစ္စတွေတခြားလူပေါင်းများစွာကိုကျုပ်မပြောချင်ဘူးကျုပ်နဲ့ဆိုင်တာကိုပဲပြောမယ်တပြေပြင်းနန်းဆိုင်စုကဦးအောင်ချစ်ကိုခမည်းမေ့သွားပါလားခမည်းရဲ့ရဲဆက်ဆုံးအမိုက်ရိုင်းဆုံးလုပ်ရဆိုင်စုဦးအောင်ချစ်ဦးထွန်းကြီးချက်သီးမွေးညင်းထသွားသည်ရင်ထဲကအော်လီဆန်ကပြုတ်ကျင်အညင်တလို့ဖြစ်လာသည်ဟမ်ဆိုင်ဆိုင်မြမြရောက်လာလိုက်တာဗျာလူငယ်ကပေါတူးကိုကင်ကဥထွန်းချင်းရှိမှရက်သည်အိမ်ကိုတမားတိုက်ခမားပါတာလူမြင်သွားတော့အစိုးရသတင်းပေးသလေးပါလေးနဲ့အိမ်ကြီးအိမ်သားကြားအောင်ချိန်ဝါပြီးဘာမှအပြစ်မရှိတဲ့လူတွေကိုရရဲ့ဆက်ဆက်တပ်ပစ်ခဲ့တာဒူးထောက်ငိုရိုးတောင်းပန်နေတဲ့ဂျားလေးကဥထွန်းချင်းခေါင်းထဲမှာမူးဝေနေသည်နားကတဲတဲကွက်ကွက်မှချားခြင်းလူကတကြီးတရားလူကတကြီးတရားဖြစ်နေသည်ဘုထုံညင်း
ခမုကလေးကိုအတင်းဆုပ်ကင်ထားသည်ကျုပ်အဖိုးဖွာကျုပ်အဖေနဲ့ကျုပ်အမေကျုပ်အကိုဆိုတာကလေးပြငငယ်လေးရှိပါသေးတယ်လူငယ်ဒေါသတန်နဲ့ကျုပ်အဖိုးဖွာကျုပ်အဖေနဲ့ကျုပ်အမေကျုပ်အကိုဆိုတာကလေးပြငငယ်လေးရှိပါသေးတယ်လူငယ်ဒေါသတန်နဲ့ငိုတန်းရောင်းနေသည် ရှမ်းသူမှန်သမျှကျူပင်ခုတ်ကျူငုတ်ပါမကြံစေရလို့ကြွေးကြော်ပြီးခမည်းတက်ခဲ့တာလူငယ်ပေါတူးရုပ်ကိုစောင်းလိုက်ပြီးကျူငုတ်ပြကျူငုတ်ကျုတ်ဟာကျူငုတ်တန်ကုန်အော်ဟစ်ကပေါတူးကိုအားကုန်လွှဲမြောက်လိုက်သည်ဦးထွန်းကြီးခုံလေးဘေးမှာလဲကျသွားသည်လူငယ်ပေါတူးကိုပြစ်ချကရင်ဘတ်ဆန်းကြည့်သည်လှုပ်ကြည့်သည်မျက်စိဖြဲကြည့်သည်ဒေဗီလက်မယုံထွန်းကြီး လူတက်သမားတေသွားပြီ။မိဆိုင်ငယ်များကိုတွင်းထဲသို့ပြန်ရချသည်။မြေသက်အောင်ပေါတူးရိုးနှင်းဆောင်သည်ဖနောင်းနှင့်နင်းသည်။မြေကြီးသွားပြီးနောက်၎င်းဘော်ကကောက်ရိုးနှင်းနှင်းဖြန့်ကျဲထားလိုက်သည်။ပြီးလျင်ငါးနှကောင်လက်တွင်တက်ကဦးထွန်းကြီး၏လောင်းကိုလက်ဝတ်တင်၍ရွာစီသို့ရကြံမောင်းချလာခဲ့သည်။နောက်တစ်နေ့တွင်ကချိုးကြဖုံးတော်၏ကျောင်းမှအပြန်မောင်းသားအောင်၏တဲသို့ခဏဝင်၍ အလာဘတလာဘသကားပြောရင်နှလုံးရောဂါအခံကြောင့်ယုတ်တရက်လေးဖြတ်တည်ဆုံးသွားသောဦးထွန်းညင်းဤစာပနာကိုဆရာမလေးအတွက်အထူးကရုဏာတတ်ကြသောချိုးချရွာသူရွာသားများအလုံးတောင်းတောင်းဖြတ်ဖြတ်လိုက်ပါပို့ဆောင်ရလေသည်။